လေးတယောက်ကချောင်းဆိုးတယ်ဒါပေမဲ့လလဆန်းဆန်းရှိတယ်တခြားဘာမှမဖြစ်ဘူးဒါဆိုလို့ရှိရင်တော့အိမ်မှာပဲစေးတိုက်ပြီးတော့စောက်ကြည့်လို့ရပါတယ်ဒါပေမဲ့ကျွန်တော်အခုပြပြမဲ့အချက်9ချက်နဲ့ကိုက်ညီနေတယ်ဆိုလို့ရှိရင်တော့ဆရာဝန်နဲ့ချက်ချင်းပြဖို့လိုအပ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကဒေါက်တာသီပါဒီနေ့မှာတော့ကျွန်တော်ကဘာကြောင့်ကိုပြပြမလဲဆိုလို့ရှိရင်ကလေးတယောက်ချောင်းဆိုးပြီဆိုလို့ရှိရင်သတိထားရမယ့်အချက်9ချက်အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအချက်ကကြတော့ကိုယ့်ရဲ့ကလေးလေးကချောင်းဆိုးပြီးတော့အဖျားကြီးလို့ရှိရင်ပဲဖြစ်ပါတယ်အဲ့တော့အဖျားကြီးတယ်ဆိုတော့အဖျားက103 104 105အဲ့လောက်ထိဖြစ်နေတာကိုပြောတာဖြစ်ပါတယ်เนาะအဲ့တော့ချောင်းတွေရမ်းဆိုးနေတယ်အဖျားတွေကအဲ့လောက်ထိတက်နေတယ်စစ်တောင်ပူနေတယ်ဆိုလို့ရှိရင်ဒါဆရာဝန်နဲ့ချက်ချင်းပြသင့်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီချောင်းဆိုးတဲ့ဟာကရိုးချောင်းဆိုးတာမဟုတ်ဘဲနဲ့ဒီနမိုနီးယားလို့ခေါ်တဲ့အဆုတ်ရောင်တာကြောင့်ချောင်းဆိုးတာဖြစ်တတ်ပါတယ်။အဲ့တော့နမိုနီးယားဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ကကလေးတွေကိုတိကျဂရုစိုက်ဖို့လိုအပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီယောဂဖြစ်ပြီဆိုလို့ရှိရင်တချို့ကလေးတွေမှာအဆုတ်ခဲတာအောက်ဆီဂျင်ကျတာဒီအသက်ရှူဖို့အတွက်ကိုအောက်ဆီဂျင်တွေတောက်လျှောက်ပေးရတာဒါမျိုးတွေဖြစ်တတ်ပါတယ်။အဲဒါကြောင့်မလို့ကိုကချောင်းရမ်းဆိုးနေတယ်အဖျားလည်းကြီးနေတယ်ဆိုလို့ရှိရင်တော့ဆရာဝန်နဲ့ချက်ချင်းပြဖို့လိုအပ်ပါတယ်နော်။နောက်ထပ်ဒုတိယမြောက်အချက်ကကြတော့ကိုယ့်ရဲ့ကလေးလေးကချောင်းဆိုးပြီးမောနေလို့ရှိရင်ပဲဖြစ်ပါတယ်။ပုံမှန်ကကလေးတယောက်ကချောင်းဆိုးတဲ့အခါမှာမောနေမောတာမရှိပါဘူး။ဒါပေမဲ့ချောင်းတွေအရန်ဆိုးနေပြီးမောနေပြီဆိုလို့ရှိရင်ဒါခုနကျွန်တော်ပြပြတဲ့နမိုနီးယားအဆုတ်ရောင်ကဖြစ်နိုင်ပါတယ်။အဲ့တော့အဆုတ်ရောင်ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်ကတေချာကူးဆိုင်ဖို့လိုအပ်ပါတယ်။အဲ့တော့ကိုယ့်အိမ်မှာအောက်ဆီဂျင်တိုင်းတဲ့ဆက်ရှိခဲ့မယ်ဆိုလို့ရှိရင်အောက်ဆီဂျင်တိုင်းတဲ့ဆက်နဲ့တိုင်းကြည့်လိုက်ပါ။အောက်ဆီဂျင်ကျနေပြီ94အောင်ကျနေပြီဆိုလို့ရှိရင်ဒါဆရာဝန်နဲ့ချက်ချင်းပြဖို့လိုအပ်ပါတယ်ကျွန်တော်ဆေးရုံတက်ရဖို့များတယ်ပိုးသက်ဆေးထိုးရဖို့များပါတယ်เนาะအဲ့တော့မပေါ်စားတင်မယ်နဲ့ကိုယ့်ရဲ့ကလေးကိုဘာတွေကြည့်ရမလဲဆိုလို့ရှိရင်ကိုယ့်အိမ်မှာအောက်ဆီဂျင်တိုင်းတဲ့ဆက်ရှိရဆိုလို့ရှိရင်အောက်ဆီဂျင်တိုင်းတဲ့ဆက်နဲ့အမြဲစစ်ကြည့်ပါပြီးလို့ရှိရင်ဒီအသက်ရှူတဲ့ပုံစံကိုကြည့်ပါเนาะဒီနေရာတွေမြဲအားဆိုင်ပြီးရှူနေရလားเนาะဒီနေရာတွေခြိုက်ဝင်နေလားဒါတွေကြည့်ဖို့လိုအပ်ပါမယ်နောက်တစ်ခုကကြတော့ဒီနှာခမ်းတွေပြာနေလားလက်တွေပြာနေလားရှားတွေပြာနေလားဒါတွေကြည့်ဖို့လိုအပ်ပါမယ်ပြာလောက်ထိအောင်ဒါမောနေပြီဆိုလို့ရှိရင်တော့ကလေးတွေဒါအရန်ဂရုစိုက်ဖို့လိုအပ်ပါတယ်ဆေးရုံချက်ချင်းသွားဖို့လိုအပ်ပါတယ်เนาะနောက်တတိယမြောက်အချက်တစ်ခုကကြတော့ဒီကိုယ့်ရဲ့ကလေးလေးကချောင်းဆိုးပြီးတော့အသက်ရှူမြန်နေလို့ရှိရင်ပဲဖြစ်ပါတယ်အခုနကျွန်တော်ပြောခဲ့သလိုပေါ့ဒီအသက်ရှူတဲ့အခါမှာဒီနေရာတွေပါခြိုက်ဝင်နေတယ်ပြီးတဲ့အခါမှာအသက်ရှူတဲ့နှုန်းကမြန်နေတယ်ဆိုလို့ရှိရင်ဒါဆရာဝန်နဲ့ချက်ချင်းပြသင့်ပါတယ်အဲ့တော့အသက်ရှူတဲ့နှုန်းကကလေးတစ်ယောက်နဲ့တစ်ယောက်မတူပါဘူးကလေးရဲ့အသက်အရွယ်ပေါ်မူတည်ပြီးတော့ပြောင်းလဲရှိပါတယ်အဲ့တော့ကလေးပေါက်စလေးဆိုလို့ရှိရင်ပုံမှန်ကအသက်ရှူနှုန်းကမြန်ပါတယ်လူကြီးဖြစ်လာပြီဘာမို့ဒီကလေးကြီးဖြစ်လာပြီဆိုလို့ရှိရင်တော့အသက်ရှူတဲ့နှုန်းကလျော့သွားပါတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်တော့ဒီအသက်ရှူတဲ့နှုန်းကအကျန်းမြင့်ပေါ့နော်ဒါအလွယ်မှတ်လို့ရမယ်ပြတာဖြစ်ပါတယ်ကိုယ့်ရဲ့ကလေးလေးပဲအသက်အရွယ်မဆိုပေါ့နော်အသက်ရှူတဲ့နှုန်းက60ကျော်နေပြီဆိုလို့ရှိရင်တော့ဒါကအသက်ရှူမြန်တယ်လို့သတ်မှတ်လို့ရပါတယ်ဒါမျိုးဖြစ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ဆရာဝန်နဲ့ချက်ချင်းပြဖို့လိုအပ်ပါတယ်ဘာဖြစ်လို့လဲဆိုတော့နမိုနီးယားရောဂါဖြစ်ပြီးတော့အောက်ဆီဂျင်ကျတာဖြစ်နိုင်လို့ပဲဖြစ်ပါတယ်နော်နောက်ထပ်အချက်တစ်ခုကကြတော့ဒီကိုယ့်ရဲ့ကလေးလေးကအသက်ရှူတဲ့အခါမှာနံရိုးကြားတွေခြိုက်ဝင်နေပြီပဲဖြစ်ပါတယ်အဲ့တော့နံရိုးကြားဆိုတော့ဒီနေရာတွေပေါ့နော်ဒီလိုနံရိုးတွေကြားထဲမှာအသက်ရှူလိုက်တိုင်းမှာခြိုက်ဝင်နေပြီဆိုလို့ရှိရင်ဒါကလေးတွေမကောင်းပါဘူးဒီခုနကကျွန်တော်ပြပြတဲ့နမိုနီးယားအဆုတ်ရောဂါရဲ့ဒင်ညာဆိုင်လို့ခေါ်တဲ့အနေရှိတဲ့လက္ခဏာတွေမှာပါဝင်ပါတယ်ဒါဒီကလေးတွေအရန်မောနေတဲ့လက္ခဏာကိုပြပါတယ်ဆေးရုံချက်ချင်းသွားဖို့တော့လိုအပ်ပါတယ်နော်နောက်ထပ်အချက်တစ်ခုကကြတော့ဒီကလေးရဲ့ရင်ဘတ်အောက်ဖက်ခြိုက်ဝင်နေလို့ရှိရင်ပဲဖြစ်ပါတယ်ဒါကိုကျွန်တော်ပုံစံပြမယ်ဆိုလို့ရှိရင်ဒီရင်ဘတ်အောက်ဖက်ဆိုတော့ဘိုင်းနဲ့ဒီရင်ဘတ်အဆက်ပေါ့နော်ဒီနေရာတွေပေါ့ဒီနေရာရဲ့အဲ့နေရာနှစ်ခုကကလေးအသက်ရှူလိုက်တိုင်းမှာခြိုက်ဝင်နေပြီဆိုလို့ရှိရင်ဒါအနေရှိလာတယ်နော်ဒါဒီနမိုနီးယားရောဂါရဲ့ဒင်ညာဆိုင်အနေရှိရဲ့လက္ခဏာကိုပြပါတယ်ဆေးရုံချက်ချင်းသွားဖို့လိုအပ်ပါတယ်ပိုးသက်ဆေးတွေပါထိုးဖို့လိုအပ်ပါတယ်အောက်ဆီဂျင်လည်းပေးဖို့လိုအပ်ပါတယ်နော်အဲ့လိုမျိုးဖြစ်နေပြီဆိုလို့ရှိရင်ပေါ့ဆလို့မရပါဘူးတခါတည်းကျတော့မိဘတွေကပြောရခက်တယ်ဟာဒါဘာမှမဖြစ်ဘူးပုံမှန်ပဲဆိုပြီးတော့ပေါ့ဆတတ်တယ်ပေါ့နော်အဲ့လိုမျိုးလဲခြိုက်ဝင်နေပြီဒီနေရုံကြားတွေလည်းခြိုက်ဝင်နေပြီပြီးလို့ရှိရင်အသက်ရှူတာလည်းမြန်နေပြီကိုယ့်ရဲ့ကလေးကချောင်းလည်းအမြဲဆိုးနေတယ်စက်တိုက်ဆိုးနေတယ်ပြီးလို့ရှိရင်အဖျားကြီးလည်းတောက်လျှောက်တက်နေတယ်ဆိုလို့ရှိရင်ဒါအရန်အရေးကြီးပါတယ်เนาะဆေးရုံကိုချက်ချင်းသွားဖို့လိုအပ်ပါတယ်နောက်တဲ့အချက်တစ်ခုကကြတော့ဒီကလေးကချောင်းနေဆိုးပြီးတော့နှာခမ်းတွေလက်တွေရှားတွေပါပြနေလို့ရှိရင်ပဲဖြစ်ပါတယ်အဲ့တော့ပြရဲဆိုတာကဆေးပညာခေါ်တော့ cyanosis လို့ခေါ်ပါတယ်
ဒီသွေးထဲမှာအောက်ဆီဂျင်နေတဲ့လက္ခဏာကိုပြတာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ဒီကလေးလေးရဲ့ရှာရည်နှခမ်းတွေကြည့်လိုက်ပါပြနေပြီပြနှမ်းနေပြီဆိုလို့ရှိရင်ဒါအခြေအနေအဆင်မပြေပါဘူးเนาะအဲ့တော့ကိုကအောက်ဆီဂျင်တိုင်းနဲ့ဆက်ရှိရဆိုလို့ရှိရင်တိုင်းကြည့်လိုက်ပါเนาะအဲ့လောက်ထိဖြစ်နေပြီဆိုလို့ရှိရင်တော့ဒါအောက်ဆီဂျင်တော်တော်ကျနေတာဖြစ်နိုင်ပါတယ်အဲ့အခါမှာဒါမပေါ့ဆပဲနဲ့ဆရာအောင်စီเนาะဆေးရုံကိုချက်ချင်းသွားဖို့လိုအပ်ပါတယ်เนาะနောက်ဆုံးအချက်တစ်ခုကကြတော့ဒီကလေးလေးကသတိမကောင်းတော့လို့ရှိမှဖြစ်ပါတယ်ကလေးကဝိကိစ္စကလေးဖြစ်နေမယ်ဆိုလို့ရှိရင်တော့တိတ်ပြီးတော့လန်းလန်းဆန်းဆန်းမရှိတော့လို့ပဲမစိုးတော့ကလေးကတိတ်မလုပ်တော့ဘူးဒါဆိုလို့ရှိရင်ဒါကလေးကသတိမကောင်းလို့သတ်မှတ်ပါတယ်เนาะထောက်ရတောက်လျှောက်စိုးနေတာပေါ့ကလေးကြီးဆိုလို့ရှိရင်တော့လေဒါစကားပြောကြည့်မယ်သူစကားပြောခိုင်းမယ်သူမပြောနိုင်ဘူးပြောတဲ့ဟာကိုလည်းမသိဘူးချောင်းတွေလည်းစတိုက်စိုးနေမယ်ဒါပဲဖြစ်နေပြီဆိုလို့ရှိရင်ဒါအန္တရာယ်ရှိပါတယ်เนาะနမိုနီးယားလို့ခေါ်တဲ့ယောဂရဲ့ဆွေးရောယောဂရဲ့အန္တရာယ်အရှိဆုံးအခြေအနေကိုရောက်နေပါပြီဒီလိုမျိုးဖြစ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကဆေးရုံမှာအသက်ကယ်ဖို့လိုအပ်ပါတယ်เนาะအဲ့တော့အပေါ့စာပဲနဲ့ဆေးရုံချက်ချင်းသွားဖို့လိုအပ်ပါတယ်အခါလေးမှာမိဘတွေကရှိတယ်ခလေးကဒီတိုင်းအိတ်နေတာပဲဆိုပြီးတော့သူတို့ကထင်တတ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်နေပြီဆိုလို့ရှိရင်ဒါအိတ်နေတာမဟုတ်ဘဲနဲ့အဲ့လိုသတိလစ်တာဖြစ်ပြီးတော့သတိမကောင်းတာဖြစ်ပြီးတော့အနေရရှိတဲ့အခြေအနေဖြစ်နေတတ်ပါတယ်เนาะအဲ့တော့ကိုယ့်ရဲ့ကလေးလေးချောင်းလေးဇက်တိုက်ဆိုးပြီးတဲ့အချိန်မှာဖျားရည်လည်းတောက်လျှောက်တက်နေတယ်တက်ရှူရည်လည်းမြန်တယ်ပြီးလို့ရှိရင်ဒီရေဘတ်တွေလည်းခြိုက်ဝင်တယ်ရေဘတ်အောက်ကလည်းခြိုက်ဝင်နေတယ်အဲ့လိုအဆင့်တွေကြော်ပြပြီးတဲ့အခါမှာကလေးကနှာခမ်းတွေလက်တွေပြပြီးတော့သတိမကောင်းတဲ့အခြေအနေဖြစ်သွားမယ်ဆိုလို့ရှိရင်လုံးဝပေါ့ဆလို့မရပါဘူးဆရာဝန်နဲ့ချက်ချင်းပြဖို့လိုအပ်တယ်ဆေးရုံကိုချက်ချင်းသွားဖို့လိုအပ်ပါတယ်နော်အခုကျွန်တော်ပြောထားတဲ့အချက်တွေကကြာတော့ဒါကလေးလေးတယောက်ချောင်းဆိုးနေပြီဆိုလို့ရှိရင်မဖြစ်မနေသိတာတင်တဲ့အချက်9ချက်အကြောင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီအချက်9ချက်တွေကတစ်ချက်နဲ့ကိုက်ညီနေပြီဆိုလို့ရှိရင်ဆရာဝန်နဲ့ချက်ချင်းပြတင်ပါတယ်3-4ချက်လောက်ကိုက်ညီနေပြီဆိုလို့ရှိရင်တော့ဒါဆေးရုံမှာတက်ဖို့လိုအပ်နိုင်ပါတယ်နော်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ရဲ့ပပမမ channel Facebook page နဲ့ YouTube channel လေးကို like and subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်း like and subscribe လေးလုပ်ပေးကြပါဦးလို့ပြောရင်းနဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီကုန်းချုပ်ပြရစေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်